Hello, ချစ်ဘဘောတို့အားလုံးမင်္ဂလာပါခင်ဗျာ။ဒါနဲ့ကျွန်တော်တို့ဒီ2024 6လပိုင်းကျွန်တော်ဒီ4ရက်မှာပေါ့နော်။ခုနှစ်နေ့အထိဒါကျွန်တော်ဒီတပတ်စာပေါ့နော်။တပတ်စာအရင်တပတ်ကအောင်ခဲ့တဲ့ complete ရဲ့အဆက်ပေါ့နော်။ပြန်ပြီးတော့အသက်ဝင်တယ်ပေါ့နော်။အဲ့ဒီ complete အဆက်ကိုကျွန်တော်ပြန်ပြီးတော့ဟိုဘက်ပေါင်းစုံနဲ့ပြန်ကြည့်တဲ့အခါမှာသူ့ရဲ့မူရကိုဒါကြောင့် senior ရောက်ပြန်ပြီးတော့အသက်ဝင်နေရတွေ့ရတယ်ပေါ့နော်။ဆိုတော့နှစ် site ပေါ့နော်။နှစ် site ကိုမှညီးနေတယ်ပြီးတဲ့အခါမှာအကြာ green line site ပြန်ကြည့်တဲ့အခါမှာအဲ့ဒီ break ကတော်တော်လေးမှကောင်းနေတယ်နော်။ break ကနှလုံးမဟုတ်ဘူး share break တစ်လုံးပဲဖြစ်ပါတယ်ပေါ့နော်။ okay ပါ။ဆိုတော့ဒီ view file ကိုကြည့်နေဆိုရင်ကျွန်တော်ရဲ့ညီကမိတ်ဆွေတွေကဒီ piece song ကိုကြည့်ပြီနော်။အကယ်၍ piece song ကိုကြည့်ပြီးသွားလို့ကြိုင်းနေတတ်တယ်ဆိုလို့ရှင်ဒီ social media ပေါ်မှာချစ်ဖို့အနေနဲ့ကြိုင်းနေတတ်တဲ့နေရာမှာ share ပေးပါပေါ့နော်။ okay video ကို piece song ကိုကြည့်မှကြည့်ပြီးလို့မှကြိုက်မှ share ပါเนาะမကြိုက်ရင်လုံးဝ share ရမှာမဟုတ်ပါဘူး okay ပါကျွန်တော်အကျေးဇူးပြန်ဆက်ခြင်းနဲ့เนาะပြန်ပြီးတော့အကျေးဇူးပြန်ပြီးတော့တင်ခြင်းနဲ့ဆိုလို့ရှင်တော့ share ပေးပါเนาะ okay ပါမကြိုက်ဘူးဆိုရင် chip board အနေနဲ့လက်မထောင်မှာပြီးစရာမလိုပါဘူးเนาะဘာလို့ကျွန်တော်ကလည်း share ကြိုက်လို့เนาะ share ရှားထားတယ် share ရှားထားကိုမှကျွန်တော်လည်း share ကြိုက်လို့ chip board တို့ကို share တယ်ပြီးဖြစ်ပါတယ်ပေါ့เนาะ okay ပါဆိုတော့ကျွန်တော်ညခင်းမှာ chip board တို့ကိုပြန်ပြီးတော့ကျွန်တော်နေတိုင်လေးတင်ပေးမယ်အခုကတော့ကျွန်တော်ဒီ break သမားတွေအတွက် share break တစ်ခုပဲဖြစ်ပါတယ်နော် okay ပါကျွန်တော်ပြောပြသွားပြီပြီးဆုံးအောင်ကြည့်နေခြင်းပါတယ် channel တက်ရင်တော့ချစ်ဖို့လို့ share နေခြင်းပါတယ်ပေါ့နော်လောက special ပုံမှာ share နေခြင်းပါတယ်ပေါ့နော် okay သူ့ရဲ့ formula ကကျွန်တော်တို့ဒီရင်အဘက်ကတိုင်ပြောနော်ဒီလိုလေးပါဗျာ4 4နော်ကျွန်တော်ဒီ၃လုံးပေါင်းခြင်းအောင်မင်းရခုံးနေလေးတစ်ပိုင်းကငါးခွန်ပိုင်းနဲ့နှင်းရဲ့ပါဝါနှင်းရဲ့ပါဝါကခွန်ပေါ့နော် okay အဲ့ဒီခွန် break ကကျွန်တော်တို့ဒီ1ရက်2ရက်3ရက်4ရက်5ရက်အတွင်းမှာကျွန်တော်တို့ဖတ်သလားတစ်ချက်ပြန်စစ်မယ်ဗျာ3ရက်ခွန်ခွန် break ဖတ်သွားတယ်5နှစ်ခွန် break ပေါ့နော်ခွန် break အဲ8ခုခွန် break 3ခါတော့မှဆွဲသွားနော် okay ဒီမှာကျွန်တော်တို့က8နှစ်ခွန်ကျွန်တော်ဒီ3လုံးပေါင်းခြင်းရဲ့ပါဝါမှာဖြစ်တယ်ပေါ့နော်8နှစ်ပိုင်း3ရက်3ရက်ခွန်ပိုင်းကိုခွန်ရဲ့ပါဝါနှစ် okay အဲ့ဒီနှစ် break ကကျွန်တော်ဒီ1ရက်2ရက်3ရက်4ရက်5ရက်အတွင်းမှာနော်ဖတ်သလားကျွန်တော်တစ်ချက်ပြန်စစ်မယ်နော် okay အဲ့ဒီနှစ် break ကကျွန်တော်ဒီမှာ3ည2ဆိုတော့နှစ် break နော်နှစ် break တစ်လုံးဆွဲသွားရအောင်နော် okay ဆိုတော့ဒီမှာကျွန်တော်တို့က5 4 0ဒီ3လုံးပေါင်းခြင်းရဲ့ပါဝါဒီမှာဖြစ်တယ်ပေါ့နော် 5 4 point ကို9 point နဲ့နှင်းရဲ့ပါဝါခွန် okay အဲ့ဒီခွန် break က1ရက်2ရက်3ရက်4ရက်5ရက်တွေမှာခွန် break ဆွဲသလားဆိုတော့90ခွန် break တစ်ခုဆွဲတယ်1 5ခွန် break 3 4ခွန် break ပေါ့နော်ခွန် break 3ခါအောင်ဆွဲသွားနော် okay အဲ့ဒါဆက်ပြီးမယ်ဟေးဆိုလို့ရှိရင်1 5 0နော် okay တင်းကပေါင်းခြင်းက6 6တော့ပေါင်းကို9ရဲ့ပါဝါက4အဲ့ဒီ4 break ကကျွန်တော်တို့4ရဲ့မှ9ရဲ့အထိပေါ့နော်4ရဲ့စာဖြစ်တယ်ပေါ့နော်4ရဲ့စာဖြစ်ပါတယ် okay တော်တော်လေးဥမာလာတယ်ပေါ့နော်ဆိုတော့ကျွန်တော်ဒီတင်းလာနေရပြည့်ရဆိုလို့ရမလို့ကျွန်တော်တို့က4ရဲ့ပြန်မွေးရမယ်ဆိုတဲ့အနေဒါပေါ့နော် okay ဒုတိယတစ်ဆိုင်ကျွန်တော်ထပ်ပြမယ်ပေါ့နော်ဒုတိယတစ်ဆိုင်ကကျွန်တော်ဒီလို့ရှိမယ်ဗျတစ်ချောင်းနှလုံးပေါင်းခြင်းရဲ့ပါဝါဒီမှာဖြစ်တယ်ပေါ့နော်တစ်ချောင်းပေါင်းခြင်းကခွန် okay ခွန်ရဲ့ပါဝါကနှစ်အဲ့ဒီနှစ် break က1ရက်2ရက်3ရက်4ရက်5ရက်တွေမှာနှစ် break ဖတ်သလားတစ်ချက်ပြန်စစ်မယ်တစ်ဘူးဆိုတော့နှစ် break ဆွဲသွားတယ် okay ဒီမှာကျွန်တော်တို့က1 5ဒီနှလုံးပေါင်းခြင်းရဲ့ပါဝါဒီမှာဖြစ်တယ်ပေါ့နော်1 5ပေါင်းခွန်ရဲ့ပါဝါနှစ် okay အဲ့ဒီနှစ် break က1ရက်2ရက်3ရက်4ရက်5ရက်တွေမှာဆွဲသလားဆိုတော့3ည2နှစ် break ဆွဲသွားတယ်ပေါ့နော် okay ဒီမှာကျွန်တော်တို့က4 8ပေါင်းခြင်းပါဝါဒီမှာဖြစ်တယ်ပေါ့နော်4 8ပေါင်းနှစ်နှစ်ရက်ပါဝါခွန်အဲ့ဒီ complete က1ရက်2ရက်3ရက်4ရက်5ရက်တွေမှာ90 1 5 3 4เนาะ complete 3ခါတော့မှเนาะ3ချိန်တော့မှဆွဲသွားတာเนาะ okay အဲ့ဒါဆက်ပြီးမယ်ဟိဆိုရင်ဒီနေ့ဘက်ကကျွန်တော်ဒီ complete เนาะရခဲ့ရယ်เนาะ okay အဲ့ဒါဆက်ပြီးမယ်ဟိဆိုရင်5 4เนาะဒီနှလုံးပေါင်းကြီးပေါင်းမှာဖြစ်တယ်ပေါ့เนาะ5 4 point ကို9ရက် power က4เนาะအဲ့ဒီ4 break ကကျွန်တော်တို့ဒီ6လပိုင်း4မှာ9ရက်အထိကျွန်တော်တို့ break တစ်လုံးဖြစ်တယ်ပေါ့เนาะဒီမှာပေါ့เนาะဒီဘက်ကကျွန်တော်ဒီမှာ complete ပေါ့နော်အဲ့ဒီ break ရဲ့ asset ပေါ့နော်အဲ့ဒီ break ရဲ့ asset ကဒီဘက်ပြန်ပြီးတော့အသက်ပြန်ဝင်တယ်ပေါ့နော် label ဖြစ်တယ်ပေါ့နော်2000ကျွန်တော်တို့24ပေါ့နော်6လပိုင်း6လပိုင်းကျွန်တော်တို့က4ရက်မှာပေါ့နော်4ရက်မှာ9ရက်အထိပေါ့နော်ခွန်ရက်ဒီတပတ်စာပေါ့နော်ညီကိုတို့တပတ်စာကျွန်တော်တို့4 break ပေါ့နော်4 break separation တန်းတန်းလေးချစ်ပေါ်တို့လိုက်လို့ရမယ်နော်ဆိုတော့ဒီဓာတ်ပုံမှာရကြတယ်နော်ဓာတ်ပုံလည်း special တန်းတန်းလေးရိုက်သွားပြီပေါ့နော်4 break
ကျွန်တော်ကတော်ကီတော့မကျေဘူးနော်အပြောမကောင်းကျွန်တော်ကျွန်တော်ကအကောင်းပြောတယ်နော်အပြောတော့မကောင်းဘူးအကောင်းတော့ပြောတယ်ပေါ့နော်တေးချာလောက်ပြီးလေစေနာပါတယ်ပေါ့နော်โอเคကြည့်မယ်ဆိုရင်ချစ်ဖို့တော့လောကရှယ်ကြီးနော်ဒီဘက်ကဒါပြောအရင်ဘက်ကကွန်မရီအောင်ခဲ့တဲ့ move set 4 break ပေါ့နော်โอเคပါညကင်းကိုကျွန်တော်ဒီထိပ်ပိတ်မူလေးတွေပြန်ထိမ့်မယ်ပေါ့နော်โอเคအားလုံးပဲညီကိုတို့ကျွန်တော်ဒီပေါ့လေတပတ်စာကတ်တွေကိုဦးစားပေးပြီးလိုက်ပါနော်တပတ်စာကတ်တွေကျွန်တော်တင်ပေးသွားရင်နှစ်ကတ်ရှိပါတယ်4 break တကတ်ရေးပြီးတဲ့ခါမှာကျွန်တော်ဒီပေါ့လေပတ်သီးရေးတင်ခွဲ့ရေးကျွန်တော်တင်ပေးထားတယ်နော်ခွန်ပတ်သီးအဲ့ဒီမှာကျွန်တော်ခွန်နဲ့ပတ်သက်တာ3ခွက်ပေါ့နော်အဲ့အဲ့ဒါကြီးကျွန်တော်တင်ပေးထားပါအဲ့ဒါကြီးအဲ့ဒါကြီးဖိလိုက်တော့နေ့တိုင်းကတော့ခပ်ပါပါဆိုတော့နော်โอเคပါအားလုံးရေကျွန်တော်ရှိပေါ့လို့ကျွန်တော်တို့ခြားလာပိုင်း4မှာ9ရက်အထိကျွန်တော်တင်ပလိုက်တယ်ဒီအာ၄ break တစ်လုံးနဲ့ပေါ့နော် break ရတဲ့သူတွေ၄ break တစ်လုံးနဲ့အားလုံးအဆင်ပြေခံကောင်းပါစေဒီဗီဒီယိုဖိုင်ရဲ့ကွန်မန့်လေးအောင်ပါကျွန်တော်ဒီပေါ့လေး Telegram channel လေးနဲ့ Viber channel လေးကိုကျွန်တော်ပင်လေးထောက်ပေးထားပါရယ်ညီကိုတို့ကျွန်တော်ကျေးဇူးဆက်တဲ့အနေနဲ့အဲ့ဒီ channel တစ်ခုကို join ပေးစီချင်ပါတယ်โอเคပါအားလုံးပဲဖိုင်ပါဗျာညာကင်းပြန်လို့ဆက်ရအောင်မယ်နော်